ပြိုင်ပွဲဆိုတာဘာမှမဟုတ်ဘူးဝင်ပြိုင်လိုက်တာပဲရှိတယ်။ညှော်လင်းချက်ကတော့အားလုံးအဆူတော်ဖြစ်ခြင်းနဲ့ဝင်ပြိုင်တယ်ဒါပဲ။ဒါပေမဲ့ပြီးတော့အဲ့တုန်းကအောင်မြင်ခဲ့လို့မကြိုးစားခဲ့ဘူးတွေဘာပြောတဲ့လူတွေလဲကျွန်တော်ခင်ဗျာဆိုတော့အဲ့တုန်းကအောင်မြင်တယ်ဆိုတော့ဘာမှမဟုတ်တာ။ဘာမှမဟုတ်ဆိုတော့ဘာအောင်မြင်တာလဲကျွန်တော်မေးချင်တာ။လူသိရလားလူသိရခေါလားအခုအတန်းချင်းယူတယ်ဘာသိရဘာသိရသိရလေအောင်မြင်တာမှမဟုတ်တာ။အနုပညာသမားတယောက်လို့ကိုတော်မှလေးစားမှုမရှိရင်ကိုတော်အထင်မကြီးရင်တခြားလူကိုအတင်းကြီးလေးသားဘူးတခြားလူကချစ်လာဘူးကိုတချင်းတွေကိုမျက်နှိုးလာဘူးတံမိုးထားလာဘူးဆိုတော့အဝေးကြီးပဲအဲတော့ကျွန်တော်ကစောကြီးကဘွဲမစိုးဘွဲမစိုးတော့ဟိုစောကြီးကဝေးတယ်ကျွန်တော်ကဆိုတော့ organ အဲ့ attention ယူရပါလေဆိုလို့ပြောလို့ကျွန်တော်အစိုးရလည်းပွဲလည်းမစိုးဘူးပွဲလည်းမထီတွေ့ကျွန်တော်ကကျွန်တော်အိမ်ထဲမှာပဲနေရလို့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်အတွက် attention ရပြီသူတို့ဟိုဘယ်လိုပြောရမလဲအရင်ကြီးအမှန်တော့လေလက်ခုတန်တထောင်မှာတထောင်မှာ900လောက်ကကိုယ့်ရဲ့တကယ် real fan ဖြစ်ချင်မှဖြစ်တာအဲ့အတွက်ကြောင့်မလို့ကျွန်တော်အဲ့ပုံမှာဖြစ်တည်လာတဲ့အရာကိုအရင်ကြီးလဲတာယာနေမှာမဟုတ်ဘူးလို့အရင်ကြီးလဲဝမ်းနေနေမှာမဟုတ်ဘူးနဲနေလို့လဲဝမ်းအရင်မနေလို့များနေလို့လဲရန်ဝမ်းမတအောင်ဘာဖြစ်လို့လဲဆိုတော့ဟိုကိုရှောင်းအောင်မဲ့လန်ကကိုအတီဆုံးလေကိုအချင်းနေလဲကိုအတီဆုံးကိုပုံနားလဲဆုံးအဲ့တော့ဟိုအဲ့ပုံမှာပဲမူတည်တော့ကျွန်တော်တော့တခြားစိတ်ခံစားချက်တွေအားလုံးတိတ်ပြီးကျွန်တော် emotion อ่ะအဲ့လောက်မတော်ဘူးကျွန်တော်ကိုကျွန်တော်ပဲမူတည်နေရကျွန်တော်တို့နိုင်ငံရဲ့ပုံစံကြီးရတယ်တမျိုးကြီးဗျကျွန်တော်လည်းတချင်းဆိုတော့ဟိုဒီပြိုင်ပွဲဝင်ပြီးတဲ့ခြေနေကြမှာဒီအပြင်ရောက်มาပဲပို့ပြီးတော့ဂဂနာနာတိလာတာတကူอ่ะကျွန်တော်နိုင်ငံရဲ့မြို့ပညာရှင်တွေတွားနေရတယ်ပုံစံတမျိုးကြီးပဲကျွန်တော်မကြိုက်ဘူးကျွန်တော်မကြိုက်တာကတော့ကျွန်တော်ဖြစ်တည်လာတဲ့ဟိုအခြေအနေတကူကိုကျွန်တော်တိတ်မနစ်မြို့တော့ဖြစ်သွားတာအဲ့အတွက်ကြောင့်ချင်းဆိုတော့ဘူးလို့ချင်းနေရင်ပဲနည်းနည်းကိုအနုပညာသမားတယောက်လို့ကိုတော်မှလေးစားမှုမရှိရင်ကိုတော်အထင်မကြီးရင်တခြားလူကိုအထင်ကြီးလေးစားဖို့တခြားလူကချစ်လာဖို့ကိုတချင်းတွေကိုမျက်နှိုးလာဖို့တန်ဖိုးထားလာဖို့ဆိုတာအဝေးကြီးပဲအဲ့အတွက်ကြောင့်အဲ့အရာတစ်ခုကိုပြန်တည်ဆောက်ဖို့ဆိုတာဟိုအရင်အရေးကြီးရကျွန်တော်ကပြိုင်ပွဲဆိုတာဘာမှမဟုတ်ဘူးဝင်ပြိုင်လိုက်တာပဲရှိတယ်ညှော်လင်းချက်ကတော့အားလုံးအဆူတော်ဖြစ်ခြင်းနဲ့ဝင်ပြိုင်တယ်ဒါပဲဒါပေမဲ့ဟိုတကယ်အနုပညာလမ်းမှာကိုကကျန်ငယ်အောင်ရှောက်ပါလားဒါမှမဟုတ်ရင်ပတ်စံရရင်ရှောက်ပါလားဘလို့အချင်းနေမျိုးနဲ့ရှောက်ပါလားခြိုက်တဲ့ပုံစံနဲ့ရှောက်လန်းနိုင်တယ်ဆိုတော့ခုနဟိုကျွန်တော်ထိုးနေနေရလို့ attention လိုချင်တာမလိုချင်တာဆိုတော့ဟိုအစိုးကြီးရဲ့ဒီလန်းကျွန်တော်နဲ့တွေးစရာမလိုတော့အောင်တွေးပြီးလာကျွန်တော်အဲ့စိတ်ဝင်စားအောင်အဲ့ဒါကြီးဒါစိတ်ဝင်စားတယ်ကျွန်တော်ပြိုင်ပွဲပြိုင်နေတယ်ကျွန်တော်အရှိန်ရနေတယ်ကျွန်တော်ကလည်းကျွန်တော်ဟိုအဲ့လိုကျွန်တော်ပို့ဖြစ်စင်မဲ့ရရင်လုံးပေါ့ဟိုအခုကကျွန်တော်ဒီဟိုပြိုင်ပွဲဝင်နေအားလုံးကလည်းပြိုင်ပွဲပြီးွားလို့ရှိရင်လေဟိုဘယ်လိုပြောရမလဲစိတ်တည်းတမျိုးပြောင်းသွားအစောတော့ကတော့ဖြူစင်ဖြူစင်တာပြီးရင်လည်းညစ်တစ်တစ်တွေဖြစ်ကုန်လားဆိုတော့ဟိုတကယ်နဲ့အနုပညာလောကကြီးမှာရှောက်လန်းတဲ့အနုပညာခီးလန်းတော့ပိုကျန်းတန်းတယ်ပြိုင်ပွဲပြီးရဲ့အချိန်လေးကျွန်တော်တော့အဲ့လိုပို့ပြီးတော့တန်ဝေကရတာအဲ့အတွက်ကြောင့်ဟိုလွန်ခဲ့တဲ့ကြံခဲ့တဲ့အချိန်တွေကထက်အခုအချိန်တွေနဲ့ကျွန်တော်နဲ့ရှင်ကျွန်တော်အောင်မြင်မြတ်တာနှစ်ယောက်ခွဲလာကျောင်းနဲ့ကတော်တော်ကွာမယ်အသက်အရွယ်ကွာမဟုတ်ကျန်တဲ့အရာတွေအမှုပညာပိုင်းဆိုင်ရာတခြားအရာတွေအများကြီးပေါ်လာတယ်။ညော်လေးမိအပ်တဲ့စီလာ။ဘဝနဲ့ရုပ်တေးပေးလေတာမသိတိုင်းဘူး။အော်မစစ်တလူလာရင်မတဲမှာပါ။ညော်လေးမိအပ်တဲ့ကျန်ပြီးတော့ဒီတိုင်းပဲပြိုင်ပွဲရဲ့ထုံးစံအရာအခုပြိုင်ပွဲတစ်တည်းလည်းအများကြီးပေါ်လာ။ပြိုင်ပွဲတော့အမှအိုးအောတောင်းနဲ့ခေါ်ကြပါလိမ့်မယ်။ပွဲကြီးခေါ်ဆိုလိမ့်မယ်။စိုးစမ်းအဲ့ချိန်မှာစုံနေတော့အဲ့ကိုကိုမှတ်တာတရားတာတွင်တာနှလုံးထဲမှာပြီးရင်ခဏနေလို့ရှင်ဒိုးတော့မှာလို့ဒါဆိုကျွန်တော်ကတော့အစိုးကြီးကဒိုးမယ်ဆိုတော့သိတယ်ဘာလို့ဆိုခုအရှင်မှာလည်းတာရကရရှိတယ်ဟိုပြိုင်ပွဲပြိုင်နေတဲ့အချိန်နဲ့ပြိုင်ပွဲပြိုင်ပြီးတဲ့အချိန်ရဲ့ခံစားချက်ကကျွန်တော်တော့အတူတူပဲတူတူပဲဆိုတော့ကျွန်တော်အစိုးကြီးကအဲ့ဒီတာရကရရှိတာတော့ကျွန်တော်လည်းတိတ်တော့ရင်ခုန်နေတော့မကောင်းအဓိကကျွန်တော်ဟိုဒီဟာကြီးတချင်းဆက်မဆိုရင်တော့ဖြစ်စီတာလည်းဒါကြောင့်ပဲကျွန်တော်အစအတိပဲသိတာမမြင်ခဲ့ဘူးဟုတ်ကူရီလည်းမြင်တယ်ကူရီလည်းကြုံတော့ဘာမှလည်းမဟုတ်ကျွန်တော်တို့ခေါ်တယ်ကျွန်တော်တို့ပတ်စံနေယူပြန်သွားပြောင်းအဲ့အချိန်မှာလည်းအမှုပညာတကယ်စီနီယာတွေတကယ်အဆိုတော်ကြီးတွေကတိုက်ခတ်တယ်ဟာငါတို့တချင်းနေစိုးကြတယ်ဘာဖြစ်လဲကျွန်တော်အဲ့အချိန်နေလည်းမရက်တည်ကျင်လို့ပတ်စံလည်းမလို့ကျင်တကယ်ကျွန်တော်ဒါပုံမှန်လင်းပြောတာအခက်မသိလို့မျက်နှိုးလို့စိုးရင်စိုးလိုက်မယ်ဒါပေမဲ့ပတ်စံရှာဖို့တော့စင်ပေါ်မှာသူ့တချင်းနေကျွန်တော်တတ်မစိုးဘူးအဲ့ကြီးရွယ်ချက်တကူရောကျွန်တော်နောက်ဆုတ်လိုက်တာဟိုဆိုတော့အမှုပညာသမားချင်းသူတို့လည်းတန်မိုးထားပါတယ်နောက်သူတို့ကိုတန်မိုးထားတာတက်အမှန်တိုင်းပြောရင်ကိုကိုကိုတန်မိုးထားတယ်ကိုကိုရံကကိုကိုကိုချစ်ဖို့အတွက်ပူရေးကြည့်ရကိုကိုကိုချစ်မှသူများမထိခိုက်ပါဘူးကိုကိုကိုချစ်တာမှားရင်တော့သူများကြီးထိခိုက်နေအောင်ပါ
ဆိုတော့ကျွန်တော်ပို့ချက်တယ်အဲ့တော့ကြောင့်မလို့ကျွန်တော်မလုတ်တင်မလုတ်ထိုက်တဲ့အရာကိုရန်နာသိမ့်ပြီလို့ထင်လို့ရန်နာတယ်နားပြီးတော့ကျွန်တော်ကိုကျွန်တော်ပြန်ပြီးတော့အကောင်းဆုံးဖြစ်အောင်တိဆောက်တယ်ကျွန်တော်မှလည်းမျောလင်းချက်ရည်မှန်းချက်ရှိပြီးသားပဲအဲ့တော့ကျွန်တော်နောက်ဆုတ်လိုက်တော့အလန်းဝေးပါအဲ့ဒါပါဟုတ်ကဲ့ဆရာကနပွဲလာပါဆိုတော့73 75 16 လောက်လीဆိုတယ်ဒါပေမဲ့73မှာပို့ဆိုဖြစ်တယ်73မှာနည်းနည်းဆိုသေးတယ်75မှာတော့မသိမ့်မဆိုတော့ဘူးတိတ်မဆိုတော့76မှာတော်တော်မဆိုတော့စက်ခွန်တော့ဝေးဝိုင်း78 79 20တော့ပူဆိုးလာပြီတော့ချိုးလေကျွန်တော်ပြဝါးတယ်ကြွယ်ဝါးတယ်ဟာဟိုဟာဖြစ်သွားပြီတရားဖြစ်သွားပြီအစိုးရကကျွန်တော်ကဟိုကျွန်တော်မှာ plan ရှိပြီးသားလေဆိုတော့ဒါပြိုင်နေတဲ့အချိန်မှာကျွန်တော်ကတော့ပြောဆိုအစိုးရကတိပဲတိခဲ့တာလို့နောက်ကမြင်မှမြင်လိုက်တော့လုံးဝမျက်မြင်ဒိဋ္ဌိကြတော့ပူယုံသွားတော့ကျွန်တော်နောက်ဆုတ်လိုက်နောက်ဆုတ်လိုက်တော့အဲ့ဒါကြောင့်ပဲဟိုအကုန်လုံးနဲ့အလန်းဝေးသွားပဲကျွန်တော်အခုနေတရေရင်နဲ့တက်နေဟုတ်ပါဘူးပြောရက်နဲ့ပြောရင်တဖြည်းဖြည်းတက်နေတာပိုတန်မိုးရှိတယ်။ကောင်ယူမီတော့လည်းအဲ့တိုင်းပဲ။တဖြည်းဖြည်းတရေရေးတက်နေတာလေးကိုခံစားလို့ကောင်းတယ်။တရေရေးတက်နေတာ level တစ်ခုချင်းစီရောက်လာတယ်။ပို့ပြီးတော့နင်းနေလေးနဲ့ခံစားပြီးသိပါ။မြန်မြန်ဒုံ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 ဆိုတဲ့ step ကဟိုတစ်ခုချင်းတစ်ခုချင်းနေတက်သွားတာ။ပို့တကယ်ခံစားလိုက်ချိန်မှာခံစားလိုက်ရမှာ။ဆိုတော့ခုတရေပြန်တယ်။ပြီးတော့ကျွန်တော်အဲ့တုန်းကဟာအကုန်လုံးမေးလိုက်ပြီ။ပြီးတော့အဲ့တုန်းကအောင်မြင်ခဲ့လို့မကြိုးစားခဲ့ဘူးတွေပါပြောတဲ့လူတွေလည်းကျွန်တော်ခင်ဗျာဆိုတော့အဲ့တုန်းကအောင်မြင်တယ်ဆိုတော့ဘာမှမဟုတ်ဘူး။ဘာမှမဟုတ်ဆိုတော့လည်းဘာအောင်မြင်တာလဲကျွန်တော်မေးချင်တယ်လူတိရလားလူတိရခုနကအခုအတန်းချင်းယူရလဲပေါ့တိရပါတိရတိရလေးအောင်မြင်တာမှမဟုတ်တာဖြစ်နိုင်တာကျွန်တော်အခုတယောက်ယောက်ပေါ့နော်ကျွန်တော်အိမ်ကလူတယောက်မျက်ခွက်ကိုကျွန်တော် online ပေါ်မှာအကြောင်းအရာတစ်ခုနဲ့တင်လိုက်လို့သူတိုင်ငံလုံးပြန့်ချင်လဲပြန့်သွားမှာချင်းတိရတကူကသူတန်မိုးရှိတဲ့လူတယောက်ဖြစ်လာမှာမဟုတ်ဘူးကျွန်တော်တော့တန်မိုးကိုလူချင်တာလေမျက်နှာကိုမြင်ပြီးတော့အဲ့လိုမျိုးလူတွေတိနေအောင်လူချင်တာမဟုတ်ဘူးအဲ့ဒါကြောင့်မလို့တက်တက်ကြီးဗလားလန်းတန်တလန်းဖြစ်တဲ့အတွက်အဲ့ဒီအချိန်ကလူတွေတိတယ်လူတွေတိကြတယ်လူတော်တော်များများဆိုကျွန်တော်ပြိုင်မွေးတော့လူထောင်လဲကြည့်ပြီးလာကြည့်တယ်အဲ့ဒီဟိုဟွာတော့final တော့မှတ်လို့အဲ့လိုမျိုးဟိုမန်တက်ပြီးအဲ့ပုံမှာ fee ဖြစ်ရင်ဖြစ်လို့တော့ရနေရမှာเนาะအဲ့တုန်းကလည်းအခြေအနေကအဲ့ရပဲရှိကြတာဒါပေမဲ့ဟိုဘယ်လိုပြောရခလာပြောလို့ပေါ့ဟိုနောင်နာရလားဆိုဘာနောင်နာရရရှိလို့လဲအမှန်အဲ့ဒါကြီးကအတူကြီးကိုအစစ်မှမဟုတ်လားကျွန်တော်အခုချိန်မှာဟိုအစစ်ရဖို့ကြိုးစားနေတဲ့အချိန်မှာဟိုထင်အောင်ထင်မှအတူကြီးတယ်ကျွန်တော်လည်းသိဟိုဘယ်လိုပြောရမလဲခလာနောင်နာရရလားဆိုနော်ရလာမရလာတော့စဉ်းစားကြရမလို့တော့အဝေးကြီးပဲဒါပေမဲ့အားပေးခဲ့တဲ့ပြိတ္တလူတကယ်အရန်ချစ်တယ်တကယ်ကြံခဲ့တဲ့လူတွေပေါ့နော်တချို့တွေကတော့ကြိုက်မှာ for sure လေဟောဆိုဟိုဟိုအခုကျွန်တော်ရှေ့ဆက်နေရဆိုတာလည်းပြိုင်မိုးကတကယ်အားပေးတဲ့ fan တွေကြောင့်ရှေ့ဆက်နေရတာလေပို့ပြီးတော့အဲလူတွေတော့ကျွန်တော်အရန်ချစ်တယ်ဟိုကျေးဇူးလည်းအများကြီးတယ်ကျွန်တော်နောင်နာတော့မရပါဘူးဘာမှမစားဘူးနောင်နာရခြင်းမရဘူး